我婆婆六成比六成不是有啦差不多六成都明年的家路六成的可以吗把戏子的都抓紧啊好不啦哎呀哎呀巴布罗龙是面露巴布罗龙面露加露巴菲德龙抓钱面露抓露巴菲德龙哎抓钱哎呀哎呀啊巴路考人谁乌路巴路考人谁谁个乌龙皮大伯嗯然后呢库阿嘎罗面呢说那个巴布罗明年说五百个我家的说把我都明年家的那年的五百个我明年卡家的多少钱那么是不啦多少钱那把我都那可以说呀嘛明年家人五百个我吧那叫嘛多少钱呢拉钱呢腰筋我已经压钱欠他的工资油钱呢压钱呢车钱呢工资的没车钱多钱多钱多了多了一点呗多了一点把我动干嘛我把钱干嘛我哎没地步没地了吧都我为啥要把我动小姑弟啊的你能把我撇动我把我撇的你要是的明年哪里家的一年间的不要的把我这个的家拿我呗那可又在说就现在都说了先把我走哎你给你打我呢干嘛我们屁股说了先哎呀别的咱们家咱们家撇多的咱们家说一喊他过来哎你看你们撇多不说了先哎他的弟弟了在现在说那个不如讲吃的东西你把他讲吃的算了该拿的包单去给他给你打着嘛拿的包单去给你这个马一路加着拿六点多比较给你打着嘛拿的包单去慢点慢慢不啦五百点没事的拿的没事的你给你打什么啦哎呦可以塞知道吧不知道是吧就是吧那大是吧不知道是那大是吧哎呀我说不阿巴大的不知道是那大是就是刚才买了没哎呀家的家的把我中要得把我中记得我白了现在记得真的记得哎呦多么热情哦我撇他不把不了把这了把这妈妈的屋哎呦可以在呀的你呢家的哎呀的哎呀哎呀哎呀可以在年呢家的男的谁顾的哎呀的哎呀可以在哎过夜过夜的气的你在找哎你问的哎呀留下的你那里家那里哎那里啊五百个我的五百个我的我来拿了没钱不啦
အဲ့ဒါမာနခေါ်တယ်ငါဥစားလို့လည်းမတင်ဘူးလားမတင်ပါဘူးအဲ့ဒါတဏှာခေါ်တယ်အဲ့တော့ငါကောင်လို့မတင်ဘူးလားမတင်ပါဘူးငါကောင်သူကောင်မတင်ဘူးလားမတင်ပါဘူးငါကောင်သူကောင်ဆင်းပြီးဟောတော်ဒီတော်နဲ့မမုံရတော်လိုက်တာကိုဟိုဖရာကြီးတွေကအဝါကြိုးကြတော့တခါလေးလူတွေကြိုးကုန်တယ်ခန္ဓာရိကာတို့လည်းပါတယ်အမြင့်နေလွတ်မတက်နဲ့အိစ္ဆဒုက္ခယုံဝါဝါမြောက်ဆိုတော့နေယုံဝါဇောဝါကောင်းကိုမြောက်တော့ဘာလို့မတော်ရဘူးဘေးလိုဘာလို့ဖြည့်ရတယ်ညာညင်းနေမြောက်ကလူတွေတောင်းလာသားတယ်ဆိုပြန်လာမရှိဘူးပြေရောအာသွားခြင်းဟိုသွားခြင်းဒီသွားခြင်းနဲ့နတ်နဲ့နဂါမလဲစားနဲ့ရှေးလူကြီးတွေပြောတာဘယ်တော့ကသူကဆေးရုံတင်ရတော့မှာဟိုသွားခြင်းဒီသွားခြင်းသွားကျင်တာဘာဝတ်တော့ဘာဘုလို့သွားကျင်တော့မြင်လို့ကြားတော့မြင်လို့ကြားတော့ဘာဝတ်တော့အဲ့ဒါလေငါလုံနေတာမဟုတ်ဘူးလားဟုတ်ပါဘူးအော်အရှင်သက်ကတော့အဲ့ဒီဝတ်ထဲကကိလေသာဝတ်ရှိမရှိရင်ကာမဝတ်မရှိဘူးအဲ့ဒီကိလေသာဝတ်မရှိအောင်ဝင်းထဲမှာမနှောကံကဘာကံတော့ဘိဇ္ဇာဘိဇ္ဇာပါဗျာယဘာကမိစ္ဆာဒိဋ္ဌိအဲ့ဒီမနောကကိုကကိလေသာဖြစ်အဲ့ဒါမြင်လို့ကြားလာမြင်တာကြားလာမြင်နေကြားတယ်ဆိုတာချက်တပြီကြိုက်ပြီးမုန်းပြီးတော့မဖြစ်ဘူးလားအမနောကဘာဝတ်တုံးကမ္မဝတ်လို့ဆိုတာဆိုတော့ကိလေသာနဲ့ကံနဲ့ပွဲသေးလားအတူတူတော့ဖြစ်တယ်ဟုတ်ကဲ့လားမှန်ပါဗျာဆဲကျင်တာနဲ့ဆဲတာရိုက်ချင်တာနဲ့ရိုက်တာအရင်လေးပဲကြားတယ်မဟုတ်ဘူးလားမှန်ပါဗျာရိုက်ချင်တာကဘယ်သူတော့ကိလေသာပါဗျာကိလေသာဝက်ဆဲကျင်တာလည်းဘယ်သူတော့ကိလေသာပါဗျာပြောကျင်တာတွေဘာတွေကောကိလေသာပါဗျာအဲ့လိုအကုန်သိရမယ်အဲ့တော့တိပ္ပရာကိုဒီပါကအပိစ္ဆာပြဝတ္တမိစ္ဆာဒိဋ္ဌိဆိုတော့ဟိုကြာတမာဒိဋ္ဌိတမာသင်္ကပ္ပတို့ဝင်တဲ့ခါကျတော့သူတို့မရှိတော့ဘူးအဲ့ဒီမြင်တယ်ကြားတယ်သွားကျင်တယ်မဖြစ်ဘူးလားမြင်တယ်ကြားတယ်ဆိုတော့ကဘာတဲ့ပါနေတော့အယုတ်တရားတဲ့ပါမနေဘူးလားဟုတ်ပါဘူးကာမေတုကာမတုခံလိကနုရောဂာနဲ့ပြောတော့မျက်စိတွေနားတွေဟာနှာခေါင်းတွေဟာအန္တအယုတ်တရားတွေမပါဘူးလားအဲအဲ့ဒါမြင်လို့တွားကျင်တယ်အဲ့ဒါကိုဂရုစိုက်ရမယ်အဲ့ဒီအယုတ်တရားကိုဥဘောဝအန္တေနုပကမမျက်စိမှာပฏิပဒါတတကတိနာဆိုအဲ့ဒီမျက်စိမှာပฏิပဒါရောက်တော့အဲ့ဒီအယုတ်တရားနှစ်ပါးဆိုတာမြင်နေကြတဲ့အာယုံ၅ပါးလည်းမလိုက်နဲ့အာယုံ၅ပါးသာလိုက်လေပါအာယုံ၅ပါးသာလိုက်လေပါသူဟာအစွန်းတစ်ဖက်ဖြစ်သည်သူဟာအစွန်းတစ်ဖက်ဖြစ်သည်ကဲဖះသွားကြည့်တင်နေဘာလုတ်တယ်ညာလုတ်တယ်ဟာခါရဲဆင်းရဲအဲ့ဒီအယုတ်တရားတွေကလုတ်ကလားမြေဒီမှာပฏิပဒါကြရလားအဲ့ဒါလည်းသူသူဘယ်ဥစ္စာရလဲအဲမြေဒီမှာပฏิပဒါကမှနိဗ္ဗာန်နာယတံဝတ္တိရဲ့နိဗ္ဗာန်မို့ဖြစ်တယ်ဉာဏ်သာကြည်ကြတာတွေဟောအစွန်းတစ်ပတ်လောက်လောက်ပြက်သားလေးတွေသမီးလေးတွေတော့မမြင်ဘူးလားကဲမြင်တော့သားလေးသင်ပေးကျင်တာနဲ့ဘာလုပ်ပေးကျင်တာနဲ့ဘာဝယ်ပေးကျင်တာနဲ့မဖြစ်ဘူးလားအဲ့ဒါဓမ္မစကြာနေရာပြင်ကောက်မလားမကောက်ဘူးလားအဲ
အယုတ်တရားနေရဲ့ပါကုန်တယ်ဟုတ်ကဲ့လားမျက်စိနဲ့မြင်အယုတ်တရားပြစ်သွားတယ်ဒါကြောင့်မျက်စိမြင်တုံယူပါယုံလို့ဆိုတာအဲကိုကတတပပ္ပစီတတရားကျင့်တဲ့ပုဂ္ဂိုလ်ဆိုရင်အဲ့လိုဟာတွေကအကုန်ရှောင်းပေးရမယ်အယုတ်တရားတွေရှိနေမှတမျက်စိမှာပြိပ္ပရာမကြဘူးဟိုသွားကျင်တယ်ဒီသွားကျင်တယ်ဖရာဘူးတယ်မန္တလေးတယ်ဗာတယ်ညာတယ်ဘာနဲ့မင်းအသရုံမျက်စိနဲ့မြင်ရတာဘာနဲ့မြင်ရသရောမျက်စိနဲ့မြင်ရတာဘာကြတော့မျက်စိမှာပြိပ္ပာကြာသေးလားကြာပါဘူးခင်ဗျာကဲဒီကားကဟိုသွားလုံးဘာသွားလုံးနဲ့ဘာကြရင်ဘာသွားဘာဖြစ်တဲ့ညာဖြစ်တဲ့နဲ့ကိုယ်ကိုကိုယ်ထဲမှာလည်းအစွန်းတစ်ဖက်တည်းမရှိဘူးလားမရှိပါဘူး။မျက်စိမှာလည်းမရှိဘူးလားမရှိပါဘူး။သစ္စာလေးပါးရောမရှိဘူးလားမရှိပါဘူး။ဒါကြောင့်ဣမသမင်ရေဝကလေးဝေဆိုတာဒီမိမိစိတ်ရှိတဲ့အထက်ပညာကြီးရဲ့အထက်မှာသစ္စာလေးပါးရှိတယ်တဲ့မနောကံကိုကြည့်ကံကိုသိရတယ်မနောကံအပိစ္စာပြပါဒမိစ္ဆာတ္တိဘာကံတော့ဘုဒ္ဓဝါဒပိသနာဝါစာတွေကဘာကံတော့ပါဏာတိပါဒအာရိဏဒါနကာမေတုတွေကဘာကံတော့အဲ့ဒါကအပြည့်တပ္ပဒေါသခတ်သိမ်းသောအပြစ်လို့ခေါ်။ဘာခေါ်တော့တပ္ပဒေါသခတ်သိမ်းသောအပြစ်။အဲ့အဲ့ဒါဒီအပြစ်မရှိမှအပယ်လေးပါကတုံးမကရောက်မှာလွတ်မှာအဲ့ကြတဲ့ကဘုရားယေဒနာတရားယေဒနာဆိုတာကပဋိစ္စသမုပ္ပါဒ်ဘုရားလည်းဟုတ်တယ်တရားလည်းဟုတ်တယ်သူလည်းအဲ့ဒါနဲ့ဘုရားဖြစ်တယ်အဝိဇ္ဇာပစ္စယဘာတော့သင်္ခါရကဘာကံတော့အဲကာယကံဝစီကံမနောကံပုံညာပိသင်္ခါရဆိုပါတော့ကုသိုလ်ဆိုပါတော့ကုသိုလ်ဆိုတော့ဘဇတ်ထက်ကဝင်းထဲကမဖြစ်ဘူးလားလက်ကရောမပါဘူးလားဘဇတ်ကလည်းမပါဘူးလားအဲ့ဒါဘာတွေတော့ကံနေဖြစ်သွားတယ်ကာယကံဝစီကံမနောကံမဟုတ်လားအစကဘာခံတယ်ဘာအကြောင်းခံတော့အဲအဝိဇ္ဇာအကြောင်းခံတယ်အဝိဇ္ဇာဆိုတော့အဝိဇ္ဇာပဲကဖြစ်တုံးလို့ဆိုတော့အာယုံ၅ပါးကဖြစ်ဟုတ်ကဲ့လားအဝိဇ္ဇာကမမြင်ဘူးလားမြင်တော့ဘာတွေမြင်တော့လူတွေယောက်ျားတွေမိန်းမတွေမမြင်ဘူးလားသောဥတွေပါတယ်မမြင်ဘူးလားအရှင်းတယ်မြင်တာဟုတ်ကလားအဲ့ဒါဘာဖြစ်တော့အစွန်းတစ်ဖက်မရောက်ဘူးလားအစွန်းတစ်ဖက်ရောက်ရင်လည်းအဝိဇ္ဇာဖြစ်သွားပြီအဲ့ဒါဂရုစိုက်ပါအစွန်းမရောက်မှမျက်စိမှကြာမယ်သူကတော့ဗောဓိပင်နဲ့ကျုပ်ပင်နဲ့ဟိုခရယာရွာမှာရောက်နေတယ်ဥလိုရတော့အစွန်အဲ့နာမှာနေစင်းသလားမြစ်လဲရှိတယ်အဲ့နာမှာဥလိုရတော့မှာဥလိုရကတ္တပတွေလည်းရှိတယ်အဲ့ဒါဥလိုရတော့မှာဒုက္ခသရိယာကျင့်တယ်ကျင့်တာကအဲ့ဒီအစာတော့ဘာလို့ကအငတ်ခံတော့ပိန်ချုံနေတယ်အဲ့ဒါအတ္တကိလမထာတော့ရောက်တာပေါ့အဲရောက်တော့ပြန်မတော့ခုနကတော့ဝတ်သုံးပါတယ်တည်သေးလားမသိပါဘူးပဋိစ္စသမုပ္ပါတည်သေးလားမသိ
那么我这边呢就变熬夜嘛天天啊的哎啦啊为啥说啦为啥乌达巴里他妈的地没别大过跑嘞啊为啥说巴肉那他妈的地啊为啥乌达巴里娘娘乌达巴里没说不啦哎他妈的地没别人巴别肉啊为啥别人啊他妈的地别对啦哎呦给谁吧够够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 够谁呀在他妈的地骗的人这边还得骗吗啦啊为啥骗人这边还得吗骗不啦我笑骗的笑吗骗不啦哎呀为啥呢他妈的地在你呀的好个啦我呢嘛我呢嘛为啥呢他妈的地你告诉我哭啊哥在不离都把当地话都说刚刚那么你喽好个啦在他妈ตะวะนะดูองเตียจ้านายะเถธรรมานุธรรมปฏิบัติซอเสหาเลยเล่งเลยอะเถอะแล้วตัตตปัตติอินทาอาจารย์ธรรมดิจิဖြစ်သွားလို့ရှိလို့ရှိရင်ဝင်ထဲမှာမိစ္ဆာဒိဋ္ဌိရှိသေးလားရှိပါဘူးခင်ဗျာအဘိဇ္ဇာရောရှိဦးမှာလားရှိပါဘူးခင်ဗျာဗျာပါဒရောရှိဦးမှာလားရှိပါဘူးအဲ့ဒါธรรมดิจิธรรมดิกัปปะပညာခေါ်တယ်ဘာခေါ်တော့ကိုကိုဝင်းထဲမှာပညာပဲနှခါရှိတော့ခရုစိုက်ပါပညာရှိလားပညာရှိရင်ရှိတယ်မရှိရင်မရှိဘူးအဲပညာရှိရင်ပန္တိတာပညာရှိရင်အရိယာဖြစ်တာပဲပန္တိတာဖြစ်တာဦးလူကြီးယောက်ျားကြီးမိန်းမကြီးဆိုတော့အကြံဉာဏ်ကြီးတွေမဖြစ်ဘူးလားဖြစ်ပါတယ်ဝတ်ကြီးဆိုတော့ဖြစ်သေးလားဖြစ်တော့ပါဘူးခင်ဗျာအဲအဲ့ဒါမှန်တာသိတာကိုဝတ်သုံးပါအဲ့လိုဟိုသင်တဲ့အတိုင်းပေါ့ကြားတဲ့အတိုင်းအဲ့လိုအခုကဓမ္မတဝနာခေါ်တယ်တရားကြားတာသုတဝအရိယတဝကောရလို့ရှိရင်အရိယသာဝကဖြစ်တယ်တရားရဲ့ဆန့်ကျင်ဘက်ဆိုမတရားတာဖြစ်သွားတယ်အဲ့ဒါကြောင့်ကိုယ်ဝင်းထဲမှာမတရားတာမဖြစ်အောင်တမာဒိဋ္ဌိကမှတရားတယ်တမာတကပါမတရားဘူးလားတရားပါဗျာအဲတမာဝါစာတရားတယ်အဲတမပါမတရားတာဖြစ်တယ်တမမပါရင်တရားဖြစ်ပါအဲတရားတမမဖြစ်တော့မတမာတာတွေလည်းဖြစ်ကုန်တယ်မဖြစ်ဘူးလားဖြစ်ပါတယ်အဲ့ဒါကိစ္စရင်ဝင်းထဲမှာတမဒိဋ္ဌိတမသင်္ကပ္ပအဲ့ဒါမဂ္ဂင်7ပါအဲ့ဒီဟာကအစွန်းတစ်ဖက်မရောက်မှတမဒိဋ္ဌိဖြစ်တယ်အဲ့ဒါလေးကိစ္စအစွန်းတစ်ဖက်သာမရောက်ပါမေဇမပရိပရာကြသည်မေဇမပရိသာကြလေပါအဲ့တော့နိဗ္ဗာန်ကိုသာမြင်သည်အဲ့ဓတနေနာပဟာတ္တပါတဲ့နိဗ္ဗာန်မြင်သွားပြီမေဇမပရိပရာကြရသမာဓိဋ္ဌိဆိုတော့သစ္စာလေးပါပဲရှိတော့တယ်သမာဓိဋ္ဌိဆိုဘာရှိတော့အရင်တော့မြင်လာတယ်ရှိသေးလားအဘိဓါတယ်ဗျာပါဒတယ်မိစ္ဆာဒိဋ္ဌိရှိသေးလားမရှိရင်ဘာဖြစ်သွားတော့သမာဓိဋ္ဌိဖြစ်သွားတယ်သမာဓိဋ္ဌိဖြစ်တော့မိစ္ဆာဒိဋ္ဌိရေမငြိမ်းဘူးလားငြိမ်းလားငြိမ်းရင်ဘာသစ္စာတော့ဒီရောတာသစ္စာပါဗျာအဲသမာဓိဋ္ဌိရောက်သွားလို့ငြိမ်းသွားတယ်ဝင်းထဲမှာကြည့်ပါကိုဝင်းထဲမှာငါသူတွေရှိနေတယ်မျက်စီတွေကလည်းငါမျက်စီတွေဖြစ်နေတယ်ဝိပါကဝတ်လို့ထားလိုက်ပါဒါပရတော်သူလိုပါလို့ထားလိုက်ရတယ်ငါမျက်စီတော့မထားနဲ့ထားလို့ရှိရင်ငါဝိပါကဝတ်ကြည့်ပဲမတည်ဘူးလားခုကြိုးရတယ်ဟောအဝါရင်မျက်လုံးနဲ့ထိုးလိုက်ရင်ခါရဲမျက်လုံးပေါက်သွားမှာအပွားဝါဝါဟုတ်တယ်အခက်တက်တဲ့ဟာကြီးပါခေါ်ရ
အဲဓာတ်လေးကကြီးကြိုးကြဓာတ်လေးကကြီးကြိုးကြလေဟိုဟိုကကြောင်းမတက်တော့ဘူးချွန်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 းဆိုကြိုးကြလေခါရဲအောက်ရောက်ပေါ့အနိစ္စဒုက္ခရောက်ကုန်နဲ့ကြိုးကုန်နဲ့အဲဟိုသွားခြင်းဟိုလုတ်ခြင်းနာမကြီးရနဲ့ဟိုလိုက်ခြင်းဒီလိုက်ခြင်းအကျိုးအဖတ်တင်တို့ဆောင်ဟိုလိုက်ခြင်းဒီလိုက်ခြင်းနောင်လာကတော့ဖရာကြီးလာနဲ့သွားလိုက်တယ်အကျိုးတွေပြတ်ပေါ့အသေးတွေပြတ်ပေါ့မြင်းနဲ့နေရာဒီတိတ်မတက်နဲ့အခုနေရုံညုံွားဆုံးသူဆက်ရတယ်အဲတရားကိုတော့လုံးပါတွေးဘွားကိုဒါတော့လည်းကြားဘူးပေါ့တရားတွေဟိုလိုက်ဒီလိုက်လိုက်လားကိုယ့်ကိုယ်ကိုတမာဒိဋ္ဌိလေးမှမဖြစ်ရင်ဘာမှမဖြစ်တော့ဘူးတမာဒိဋ္ဌိမဖြစ်လို့ရှိရင်မေတ္တာဒိဋ္ဌိရဲ့ကြီးဖြစ်တမာဒိဋ္ဌိကိုဘယ်သူကမဖြစ်ခိုင်းတာလို့ပြောစမ်းအဝိဇ္ဇာပါဗျာအဲအဝိဇ္ဇာကမဖြစ်မဖြစ်နဲ့မဖြစ်နဲ့ခိုင်းတယ်ကိုယ့်အကိုတော့တော့ဗန်ဖြစ်ခြင်းရန်ဖြစ်ချလိုက်တမာဒိဋ္ဌိမဟုတ်ဘူးလားဟုတ်ပါဘူးဗျာဘာခက်တော့အဝါဒာမအစွန်းတစ်ဖက်တာမရောက်နဲ့မဟုတ်ဘူးလားဟုတ်ပါဘူးသမာဓိတွေကိုဘုရားကမလာနဲ့လို့ဘုရားပြောထားတော့အဝိဇ္ဇာတာကိုယ့်ဟာကိုအဝိဇ္ဇာကြီးကပြောထားတယ်သမာဓိတွေကရောက်လိုက်မိစ္ဆာတ္တိကရှင်းမလားရှင်းပါဘူးဗျာသမာဓိတွေရှင်းပေးပါလားမျက်စီတွေကဘာမြင်တော့သမာဓိတွေကဘာမြင်တော့ဆန်လေးပါဘူးအဝိဇ္ဇာပြပရမိစ္ဆာတ္တိကြည့်သေးလားဓမ္မတိတ်ကြီးရောက်တော့ဘာမြင်တော့မိစ္ဆာတိတ်ကြီးမရှိတာကိုမြင်နေဘာမြင်တော့မိစ္ဆာတိတ်ကြီးမရှိတာကိုမြင်ပါဘယ်ဘယ်လိုရောက်လို့ဘာရောက်လို့လဲရောက်မှမသိပဲဟိုဓမ္မတိတ်ကြီးရောက်ပါသလိုဆိုမှပဲမိစီမပရိပရတတ္ထကတိနာပိတံဥဒါစက္ခုကရဏညာနာကရဏီကအဲ့တော့တစ္ဆာလေးပါမြင်နေမဖြစ်တာငိမ့်တာကြီးမမြင်ဘူးလားမြင်ပါပြီကိုကိုကိုတဲ့မှာငိမ့်နေတယ်ငါသူမှမရှိဘဲနဲ့ပဲငါသူမရှိတာကပွားကြည့်တမာတိတ်ကြီးမရှိတော့မရှိတာသမောရှိခြင်းရှိခြင်းသားနဲ့ရှိခြင်းနဲ့ငါသူရှိတော့ຢາກတွေကလှုပ်ခြင်းလှုပ်ခြင်းငါတို့မရှိတော့ຢາກလည်းလုပ်သေးလားဟုတ်ပါဘူးဗိဇာပြပါတာလည်းမရှိတော့ဘူးနာဂံတော်ဖြစ်မှာသမာဓိတ္တိရှိလိုက်ရင်သမာဓိတ္တိကိုဝင်တဲ့အားမျက်စီတွေကသမာဓိတ္တိမဟုတ်ဘူးအစွန်းအစွန်းတစ်ဖက်ဆိုမိစ္ဆာဒိဋ္ဌိဘက်ကိုရိုင်းရိုင်းနေမျက်စီမြင်တော့ယူပါယုံဆိုရောမှသမာဓိတ္တိနဲ့နီးတယ်မည်စီမှာပฏิပဒါဆိုပါတော့သမာဓိတ္တိပါမည်စီမှာပฏิပဒါဆိုပါတော့သမာဓိတ္တိပါဗျာသမာဓိတ္တိဆိုဝင်တဲ့ဘာတွေမရှိသရောသမာဓိတ္တိပါဗျာဆက်ဝင်တဲ့မိစ္ဆာတ္တိမရှိပါဘူးဆိုသမာဓိတ္တိဆိုတော့အခုလူတွေဘာတွေရှိသေးလားရှိပါပါဗျာမရှင်းဘူးလားရှင်းလားရှင်းပါပါဗျာနတ်တွေရောဘာတွေရောရှိသေးလားရှိပါပါဗျာကြည့်ရလားဆိုမရှိဘူးပေါ့မရှိတာမြင်မှချမ်းသာကိုတွေ့မယ်စောစမ်းမရှိတာမြင်မှချမ်းသာကိုတွေ့မယ်ရှိတယ်ထင်လို့များပန်းစရာနဲ့တွေ့မယ်ရှိတယ်ထင်လို့များပန်းစရာနဲ့တွေ့မယ်အခုရှိတယ်ထင်မနေကြဘူးလားသက္ကာယဒိဋ္ဌိတွေကဆင်းရဲမနေဘူးလားဟုတ်တမာဒိဋ္ဌိဆိုတော့သက္ကာယဒိဋ္ဌိရှိသေးလားရှိပါဘူးအတမာဒိဋ္ဌိဘွားပါလို့ဆိုမှ
他说怎么是假的呀哪里呀这啥的呀把人家的肉不能够可没被可按照百分之的那得有的吧不过我按照你不干嘛没什么不理解这才给人家不理解不理解他的多的这不跟你那个你不把他妈呀不理解但没人那帮人呀但我这里那帮人他的多的呀他把你多的他们不如把人家把路的路哎不过我按照说还有我把闹到没来的比较好花的巴什么啦蹦牙比等卡拉车上蹦牙比等卡拉比较高蹦牙比等卡拉比较高蹦牙比等卡拉就把口中肚子谁写吧没不啦阿蹦牙比等卡拉就把口中阿肚子谁吃的吧吧阿哥就是在老板桌上没话呗，没啦。问你嘛呗，他妈的这么信信你了呗？不然没什么不理不拉说。如果用你那么看呢，问你嘛，你看你嘛。也没不拉。你那哈的家里哈的，你看那么看呢，你他妈的地方说我，他妈的地讲不要你啊！你那在家里的孩子你那么差呢这些没羡慕了现在啦像怎么都是比较远的哦妈这样子没啥这地说把路地走都拿路地啦都是哪里都没地方啦没地方来不如中哪边骗的没地方不如中哪个我不如中哎那空来不如中哎那空哪边不如中哎那不如中没啥地方哎那没地方怎么地方说哎那我们要不来要的啦是你要我们啦要吧哎呦他妈这地呢没啥这地呢哎呦快不要来了嘛咋的我那几点的嘞那空也不住那空中没啥这地也那空不住那空中没啥这地是那空是你啦不他妈这地是那空是你啦哎呦就是他妈的没人没了人没啦那帮啊先先进来的叫没不啦妈妈修修修的没事的叫我这样一样没事的叫我怎么啦我就被我的没事的叫没不啦阿妈这都不要了怎么也是一样不如也是一种为什么为什么要把它没啥的意思啊他干哦哎你干你们人家们去啦你把我不啦好的啦对干你吧我呀我能干你们你们来你的啦我能干你那把口中你把我去做的不他妈的你们不啦他妈的你要把这啥中哎你们能干你们那把这啥中没啥这啥叫你那么不啦不如多比你看你要马路过了我对了吗不啦哎呀咱这几个不老爷爷在地里我也不知道讲嘛没什么我啊真的朋友们来讲呢没什么不理不了要打给那哭累的呗八周真的朋友们来讲呢没什么不理不了要打哎呀要他妈这里要玩了他妈这里要人设计吧我问你嘛没在这里记得啦没有记得呢没有记得没事要记得没事记得说不如来不要来动没在这里拿了不要来没事要来拿呗那空来拿呗路基来拿呗要加一来拿呗没买一来拿呗搬来拿呗什么啥来拿呗
အကုန်လျှောက်ပြီးရေချိုးတာအကုန်မပြတ်ဘူးလားအဲ့ဒါဘလို့ဖြစ်တာတော့မိစ္ဆာဒိဋ္ဌိဖြစ်တာမိစ္ဆာဒိဋ္ဌိဘာကံတော့မနောကံပါဗျာကဲသမာဓိဋ္ဌိရှိပေါ်တယ်အဲ့ဒီမနောကံကြီးသေးလားဖြစ်ပါဘူးဗျာအဲမေဇိမာပရိပယ်ရောက်သွားတာပေါ့တတကတိနာအဘိဓမ္မုတ်္ထာတယ်သက္ကုကရဏညာနာကံသုဘသမာယငေါ်ဘူးလားဟုတ်တလားဟုတ်ပါတယ်ဆိုပြောပြောလေးလုပ်မနေနဲ့ဟုတ်ဟုတ်ရင်ဟုတ်တယ်ဝိသိကိစ္စဝင်တယ်မှာရှိသလားဒိဋ္ဌိရှိရင်ရှိတယ်တမာဒိဋ္ဌိမရှိရင်ရှိတယ်ဝိသိကိစ္စကကိုယ်ကိုယ်ကိုယ်ကြီးဟာဘာကြီးတော့ကိုယ်ကိုယ်ကိုယ်ကြီးရှိနေတာဘာကြီးတော့မိစ္ဆာဒိဋ္ဌိရှိနေမိစ္ဆာဒိဋ္ဌိမနောကံကြီးအောင်မကောင်းကြီးနဲ့အောက်ကြီးမထင်ဘူးလားမှန်ပါပါဘာသေးကြီးဝင်ကြီးအောက်ကြီးမထင်ဘူးလားမှန်ပါပါဘာကြီးကထင်တာတော့မိစ္ဆာတတိယကထင်တာပါဗျာမိစ္ဆာတတိယဘာကံတော့မနောကံပါဗျာအဲ့ဒါကြီးမရှိရင်ဘာတော့သမာဓိတိပါဗျာအာမိစ္ဆာတတိယမရှိရင်ဘာကံဘာတော့လို့ဆိုနိဗ္ဗာန်ဘောမိစ္ဆာတတိယမှာမရှိဘဲနဲ့ပဲတာပဲပါလို့ဆိုမှာဘာမှန်းလည်းမသိညာမှန်းလည်းမသိပြောရတာကိုတခါလဲသိပလားသိပါပါမနောကံကငါမဖြစ်ဘူးလားသိပါပါအောင်မှာပါကြီးနာကြီးနဲ့ခေါ်ဝေါ်နဲ့တကယ်ဟုတ်ကလားဟုတ်ပါဘူးခင်ဗျာကုစိတ်ပါကိုကိုကိုကာယကံဝစီကံတို့ကအဲ့ဒီမနောကံနောက်မှာဖြစ်နေတာကိုယ့်အကိုကြံမာကိုယ်မေအန္တာသွားလဲဘယ်လိုဟာသွားကြံမာအာနိသာဘိသင်္ခါရကဘာတော့ဒီပါခုလိုအာယံပါခုလိုအတ္တကိလမထာနိရောဂတယ်မပါဘူးလားပါပါတယ်ဘုံညာပိသင်္ခါရအဘုံညာပိသင်္ခါရညာဘာလို့ကြောင့်ဖြစ်သရောကာမဓမ္မအာယုံအဘာကြောင့်ဖြစ်ပါဘာအဝိဇ္ဇာပစ္စယဝိဇ္ဇာပစ္စယသိတာပစ္စာလေးပါတမာတိတ်ကြီးမသိလို့တီးလောက်ရောက်တဲ့ဟာတဲ့ဘာမှလည်းမသိညာမှလည်းမသိနဲ့သိပါလားသောသောပြောပါအဝိဇ္ဇာပစ္စယဝိဇ္ဇာပစ္စယသင်္ခါရသောဘာတွေတော့ပုံညာတိသင်္ခါရအပုံညာတိသင်္ခါရအာနိသာတိသင်္ခါရပါခင်ဗျာအဲ့ဒါဘာတွေရသရောကံနေရပါတယ်ခင်ဗျာကံကဘာကံနေတော့ခန္ဓာကံဝစီကံမနောကံနေပါခင်ဗျာဓမ္မတတိယအဲ့ဒီကံနေရှိသေးလားရှိပါပါခင်ဗျာဘယ်ရောက်သွားတော့နိဗ္ဗာန်ရောက်သွားပါခင်ဗျာဒါတဲ့ဟောနေထွက်လာတော့တပြန်ဟာလေးရှိသေးလားရှိပါပါဗျာအဲ့လိုတပြန်ရောင်နေဘူးတမာတိတ်တိတကယ်ကောင်းတဲ့ဟာတမာတိတ်တိမပွားဘူးတပြန်ဟာလေးလျှောက်လျှောက်ပွားနေတော့အမားတွေကြီးလျှောက်လျှောက်ရောက်နေတော့ဟိုဟာဖြစ်လိုက်ဒီဟာဖြစ်လိုက်ဖြစ်ရင်ဘာဖြစ်တာတော့ဒုက္ခဒုက္ခပါဗျာတမာတိတ်တိရှိတော့ဖြစ်သေးလားဖြစ်တော့ပါဗျာအဲ့ဒီဟိုတော့ကတမာတိတ်တိကိုခရုဆိုင်မည်ဒီမှာပြฏิပယာပါလို့ခင်ဗျာကျန်တတ်ပလားကျန်တတ်ပါခင်ဗျာကိုယ်ဝင်နဲ့ဗာရှိအောင်လုပ်မှာတော့သမာဓိရှိအောင်လုပ်တော့ပါခင်ဗျာမနောကညကောင်းသလားကောင်းပါခင်ဗျာသမာဓိတိကဘာကံတော့ဘာကံမှမဟုတ်ညံမဲ့ဘာတော့ညံပါခင်ဗျာသမာဓိတိမဲ့ခင်ဗျာအာဒီလိုမှလည်းမရွေးတယ်မရွေးတတ်ဘူးအဲမရွေးတတ်တော့တခါလဲအတွေးကညာပေါ့အတွေးကတော့စိတ်ကြိုက်မရှင်းဘူးယောက်ျားဟုတ်လေသလားမိန်းမဟုတ်လေသလားယောက်ျားဟုတ်လေလဲယောက်ျားကြီးကြိုက်ခြင်းများမိန်းမဟုတ်တယ်ဆိုတော့ကြိုက်တာကြိုက်တာဘယ်သူတော့ကြီးလိုက်တာပါဗျာလောဘကြီးမဟုတ်ဘူးလားမှန်ပါဗျာမုန်းတာကလည်းဘယ်သူတော့ဒေါသကြီးနေတာပါဗျာအဘိဓါနဲ့ပြပါတာဘာကံတော့ဒေါသပါဗျာ
အဲ့ဒီမနောကံဒကမာကြီးတွေဒကာကြီးတွေလားဟုတ်ပါဘူးခင်ဗျာဘာကြောင့်ဖြစ်တော့အဝိဇ္ဇာဖြစ်เสียသင်္ခါရပဲမဟုတ်ဘူးလားဟုတ်ပါဘူးခင်ဗျာအဝိဇ္ဇာတဏှာဥပါဒံဟောဒါထားပါတော့အဝိဇ္ဇာအဲ့ဒီတလုံးနဲ့လားသောတော်နေမဟုတ်ဘူးလားဟုတ်ပါဘူးခင်ဗျာကြက်တော်ကြအောင်ပါ